ကျွန်တော်တို့ပထမပိုင်းကစားသားလာ30 ကိုမိနစ်မိနစ်40လောက်ပဲရှိပါသေးတယ်ခင်ဗျမြန်မာတင်းရပါသေးတယ်ခင်ဗျတန်တန်ထွေးဝေးရနေလက်ကန်နေကိုးပါတယ်ခင်ဗျအားသာဝန်သာရှင်ပြီးပါပြည်သူများခင်ဗျကျွန်တော်တို့ပထမပိုင်းကစားသားလာ30ကိုမိနစ်မိနစ်40လောက်ပဲရှိပါသေးတယ်ခင်ဗျမြန်မာတင်းကတော့ကျွန်တော်တို့တက်တရားမြောက်ကိုကိုကွင်းလဲကစားသမားတန်တန်ထွေးအဝေးရကနေပြီး